ဲ့ရိုးရဲ့ဆရာ Team Master ကြောင့်စိုင်းဖြော်အရသာမျိုးလူတိုင်းဖြော်နိုင်ပြီလေချိုးစိမ့်နဲ့ပုံမှန်နှမျိုးလုံးရနိုင်ပြီနော်2018ခုနှစ်အတွက်ပြည်သူ့ကောင်ရီစုကိုမွတ်စလင်ကုသိုလ်ပြည့်စည်ရုံနဲ့ဇီဝိတဒါနအသင်းကရရှိခဲ့ပြီးအထူးစုအနေနဲ့တော့နွမ်ဘာပညာရေးအလှအဖွဲ့မြင့်မို့မြစ်တာခိုနာရတီထောင်သူဒေါ်မြတ်ဆန္ဒတန်းနဲ့ရုံကြည်ရာအသိပညာပြန်ပွားရေးအသင်းတို့ကရရှိခဲ့ပါတယ်။ဒီပြည်သူ့ကောင်ရီစုချီးမြှင့်ပွဲကိုတော့ဇွန်လ26ရက်နေ့ကတော်ဝင်နှင်းစီခန်းမမှာကျင်းပခဲ့တာပါ။မြန်မာနိုင်ငံအရရက်ကပရဟိတအဖွဲ့အားလုံးတဲကမှခက်ခက်ခဲခဲရွေးချယ်ပြီးဒီစုတွေကိုပေးအပ်တာဖြစ်တဲ့အကြောင်းပြည်သူ့ကောင်ရေးစုဖြစ်မြောက်ရေးကော်မတီဝင်ဦးမောင်စောကရှင်းပြခဲ့ပါတယ်။အထူးစု3စုကိုပေးပါမယ်။ပြည်သူ့ကောင်ရေးစုကိုတော့ကျွန်တော်တို့မွတ်စလင်ကုသိုလ်ပြည့်စည်းရုံကနေပြီးတော့ရရှိပြီးတော့အထူးစုတွေကိုတော့ကျွန်တော်တို့ဒီလူမှုရေးနဲ့လုပ်ငန်းတွေကိုလှုပ်ဆောင်နေတဲ့အဖွဲ့အစည်းနဲ့ဒီလူပုဂ္ဂိုလ်တွေကရရှိပါတယ်။ကျွန်တော်မြန်မာနိုင်ငံအတွင်းအနေနဲ့ရရမှာဒီလူမှုရေးလုပ်ငန်းတွေကျွန်တော်တို့တိုင်းပြည်ပြန်လည်တည်ဆောက်ရေးအတွက်ပေါ့နော်ဖေပေါင်းဆောင်အောင်စူးစမ်းနေတဲ့ Pride အဖွဲ့တွေအများကြီးရှိပါတယ်။အဲ့ဒီအဖွဲ့တွေအားလုံးကိုကျွန်တော်တို့ပေးချင်နေပေမဲ့ကျွန်တော်တို့တစ်နှစ်တစ်နှစ်ကိုကျွန်တော်တို့ကပြည်သူ့ကုံရီစုနဲ့အထူးစု3စုလောက်ကိုပဲပေးနိုင်တာဖြစ်တယ်ပေါ့နော်။အဲ့ထဲမှာပဲကျွန်တော်တို့တကယ့်ကိုပြင်းပြင်းမှန်မှန်နဲ့ကိုကျွန်တော်တို့ရွေးချယ်ရပါတယ်။ပြည်သူ့ကုံရီစုကို2010ခုနှစ်မှာစတင်ပေးအပ်ခဲ့တာဖြစ်ပြီးဒီနှစ်မှာတော့ပြည်သူ့ကုံရီစုနဲ့အတူအထူးစု3စုကိုပါချီးမြှင့်ခဲ့တာဖြစ်ပါတယ်။ပြည်သူ့ကောင်ရေးစုရမွတ်စလင်ကုသိုလ်ပြည့်စည်ရုံနဲ့ဇီဝိတဒါနအသင်းဥက္ကဋ္ဌကတော့ဒီစုကိုလွယ်လွယ်နဲ့ရခဲ့တာမဟုတ်ဘူးလို့ပြောပါတယ်။ပြည်သူ့ကောင်ရေးစုဆိုတာလွယ်လွယ်ကူကူမရပါဘူး။ကျွန်တော်တို့ဒီကပုံကိုယ်ကြီးကျင်းညာရောက်လေ့လာပါတယ်။ကျွန်တော်တို့ကတကယ်အမှန်တကယ်ကုသိုလ်ဖြစ်လို့တဲ့စီရုံဖြစ်ပါတယ်။ဒီဒီတကယ်ဟမ်းမဲ့ဥဒပေးတယ်။လုံးဝကျွန်တော်တို့ကဟိုဟာမပေါဘူး။ပရဟိတတက်တဲ့နဲ့စည်ဒနာတန်တန်နဲ့ကုပြီးတဲ့ဆေးဥဖြစ်တယ်။ဆေးဥရှိမှလာကုပြီးတဲ့လူတွေရှိမှလည်းကျွန်တော်တို့ဘာမှအခကျင်းငွေမယူဘူး။အဲ့ဒီအပြင်ကျမ်းမာရေးဝန်ဆောင်မှုနဲ့ပတ်သက်ပြီးလူတွေသမင်းစားဖို့မပါတဲ့လူတွေဆေးဥနဲ့တအားဝေးတဲ့လူတွေကဒီမှာလာတဲတဲ့လူရှိရင်ဆေးဥမှလာတဲ့တဲ့လူများတွေကိုမနဲ့တည်းညံ့နေတည်းသမင်းအဝကျွေးပါလေ။အဲ့ဒီအပြင်ကျွန်တော်တို့မှာနတ်စိတ်တင်တန်းလို့ရှိတယ်။နတ်စိတ်တင်တန်းကိုလည်းတန်တိတ်ကိုကျွန်တော်တို့ကအယောက်85ယောက်80ယောက်ကိုကျွန်တော်တို့နတ်စ်ကမ်ပိန်းအနေနဲ့တင်ပေးပါတယ်။အဲ့ဒါနောက်ပြီးတော့ကျွန်တော်တို့ခွဲစိတ်ကူတာမှုနဲ့ပတ်သက်တာဆိုရင်ဆရာကြီးဦးတည်မျိုးက1997တည်းကကျွန်တော်တို့ဒီမှာလာပြီးတော့ safely ဖွဲ့ပြီးတယ်ယူနစ်ဘွန်းရဲ့ဆရာကြီးလည်းဖြစ်ပါတယ်ဒီနေ့အများတိုင်းကျွန်တော်တို့လာပြီးတော့ကူညီပေးတယ်စေတနာဝန်သားဆောင်ဖြစ်တယ်ဆောင်ပေါင်း45ယောက်ရှိတယ်ကျွန်တော်တို့ရှိပါ45ယောက်ဆိုလို့မှ35ယောက်လောက်ကစေတနာဝန်သားဆောင်တွေပဲရှိတယ်10ယောက်လောက်ကလည်းလာစားအများကြီးပေးရတာမဟုတ်သူတို့ကားစီးလောက်ပဲနည်းနည်းပါးပါးပဲပေးရတာပါသူတို့လည်းလာပြီးစိတ်ကူတာပေးတယ်အထူးစုရရှိခဲ့တဲ့ယုံကြည်ရအသိပညာပြန်ပွားရေးအသင်းကကိုတီစာဆန်းကလည်းစူးရလိမ့်မယ်လို့ထင်မှတ်မိတဲ့အကြောင်းအခုလိုပြောခဲ့ပါသေးတယ်။အဲ့တော့ပထမအဦးဆုံးကြားလိုက်ရတဲ့အချိန်မှာကျွန်တော်တို့အင်မတန်ဝန်တာသွားတယ်ကျွန်တော်တို့အဖွဲ့သူအဖွဲ့သားအားလုံးကိုတော့အဲ့ဒီအတွက်ကကျွန်တော်တို့မေ့မရနိုင်အောင်ပါပဲ။အဲ့တော့ကျွန်တော်တို့အခုလိုမျိုးလုပ်နေတာအတွက်ငါတို့လုပ်နေတာအတွက်ပြည်သူလူထုကပေါ့နော်အများပြည်သူကအသိမပြုပါလားဆိုတဲ့စိတ်ပေါ့ပဲရှိတယ်တော့ကျွန်တော်တို့အများကြီးလည်းအားတက်ပါတယ်ကျွန်တော်တို့လုပ်နေတဲ့လုပ်ငန်းတွေအတွက်ပဲကျွန်တော်တို့အေးကျွန်တော်တို့ရဲ့စိတ်သက်ခွန်အားတွေအများကြီးရပြီးဆက်လက်ပြီးတော့ဆောင်းဘောက်ဖို့ခွန်အားတွေပူရလာပါတယ်ခင်ဗျာရှိပါတယ်ခင်ဗျာကျွန်တော်တို့လိုမျိုးစာကြည့်တိုက်နယ်ပယ်ရဆိုကျွန်တော်တို့ဒီရှင်းတက်ကကြာတော့တယ်ကျွန်တော်တို့ဒီဆရာဥမောင်မောင်ဆိုးလို့ဆိုတာလည်းကျွန်တော်တို့စာကြည့်တိုက်နယ်ပယ်ရပါတယ်ခင်ဗျာကျွန်တော်တို့ရဲ့မိတ်ဆွေတွေပါပဲသူတို့နဲ့ဆိုရင်လည်းကျွန်တော်တို့လက်တွဲပြီးဆောင်းနေတဲ့လုပ်ငန်းတွေအများကြီးရှိပါတယ်နောက်တစ်နှစ်ကရာဘူးတဲ့ဆရာမဒေါက်ခင်မမမျိုးပေါ့ခင်ဗျာဆရာမဆိုရင်ကျွန်တော်တို့အတွက်ဟိုလေးစားရတဲ့ပေါ့အတူယူရတဲ့ဆရာမတယောက်လည်းဖြစ်ပါတယ်ခင်ဗျာနောက်ကျွန်တော်တို့ပရိုက်တာဆရာကျွန်တော်တို့ဒီအားလုံးတည်တဲ့ကျွန်တော်တို့ဒီပေါ့ဒီနိုင်ကူညီမှုတဲ့ဆရာဥကျော်သူပေါ့သူကတော့ကျွန်တော်တို့ရဲ့ role model လည်းဖြစ်ပါတယ်ခင်ဗျာအခုလိုမျိုးပြည်သူ့ကောင်ကြီးစုဆိုတာကျွန်တော်တို့ဒီ Pride လုပ်နေတဲ့ Pride နယ်ပယ်ကအဖွဲ့အစည်းတွေပုံကူတွေတော့ကတော့ပေါ့နော်စိတ်သက်ခွန်အားဖြစ်စေတယ်ကျွန်တော်တို့လုပ်နေတဲ့အားလုံးကလည်းပြည်သူလူထုအတွက်ရည်မှန်းဖြစ်တဲ့အတွက်ကျွန်တော်တို့ပြည်သူ့အတွက်အခုလုပ်နေတဲ့လုပ်ငန်းတွေကိုပို့ပြီးတော့ဆက်တက်တဖို့ပေါ့နော်ဆောင်ရွက်တာနဲ့ပို့စူးစမ်းကြဖို့ပါပဲခင်ဗျာ